ညီငယ်ဆွေးနွေးမှုပူပေါင်းကော်မတီ UBDGC ရဲ့တရားဝင်ဆွေးနွေးပွဲကိုပြန်လည်စတင်နိုင်ဖို့အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တို့အကြားဆွေးနွေးနေကြတယ်လို့ညီငယ်ကော်မရှင်အချံပေးဦးလောင်မောင်ရွှေကပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကကျင်းပခဲ့တဲ့ရှစ်ကြိမ်မြောက် JICN အစည်းအဝေးအပြီးနှစ်လအတွင်း UBDGC နဲ့ GMC အစည်းအဝေးတွေခေါ်ယူကျင်းပဖို့ဆိုတဲ့အချက်ကိုသဘောတူညီခဲ့ကြတာပါ။အဲ့ဒါတွေလုပ်ဖို့အတွက်ကိုအခုအစိုးရအလုပ်ဖွဲ့နဲ့ဒီလိုပဲလားတရှိရနေစီပြီးတာနဲ့ကျွန်တော်တို့နေပြီးတော့မှဆက်ပြီးတော့ဆွေးနွေးတယ်ပေါ့နော်ဆက်ထိုင်ကြတာပေါ့ဟုတ်ကဲ့ဆက်ထိုင်ကြပြီးတော့ကျွန်တော်တို့ရဲ့ဒီအစိုးရဘက်ကနေပြီးတော့ကမ်းလှမ်းတဲ့ proposal ကိုဒီ EU လုပ်ဖက်တွေလည်းပြီးတယ်ကျွန်တော်တို့ proposal တွေဘာကြောင့်ဘယ်လိုလုပ်ကြလဲဆိုတော့ရှင်းပြပြီးတော့သူတို့ပေးထားတယ်တိုင်းဒါလက်နက်ကိုင်ဆက်ဘက်ကကိုယ်စားလှယ်တွေကနေပြီးအဲ့ဒီကမ်းလှမ်းချက်တွေကိုချင်းမဲမှာပြုလုပ်မဲ့ PPW အစည်းအဝေးနဲ့အပြည့်အတိုင်းသားလက်နက်ကိုင်ဆယ်ဘွဲကခေါင်းဆောင်တွေနဲ့ဖွဲ့စည်းထားတဲ့ PPSD အစည်းအဝေးတို့မှာတင်ပြခဲ့ပြီးတဲ့နောက်မှာတော့အစိုးရရဲ့အလို့အဖွဲ့နဲ့ပြန်တွေ့ဆုံဖို့ရှိတယ်လို့သူကဆိုပါတယ်။အဲ့လိုပြန်ပြီးတော့တွေ့ဆုံတဲ့အချိန်ကြားမှာ UBDJC နဲ့ GMC အစည်းအဝေးတွေကိုကျင်းပမယ့်ရက်ကိုတမတ်နိုင်ဖွဲ့ရှိပြီးတော့မတ်လ၈ရက်နေ့မှတန်ခင်ကျင်းပနိုင်ရေးကြိုးပမ်းနေတယ်လို့လည်းသိရပါတယ်။နောက်ဆုံးကျွန်တော်တို့သွားချင်တဲ့ပုံစံရှင်းပြတော့2020အလို့မှာဘလို့ပုံစံဆက်သွားတင်တယ်လေဆိုတော့ proposal ကိုဆွေးနွေးဖို့အတွက်အစိုးရနဲ့တမတော်ကလက်ခံလိုက်ပြီလေဆိုတော့အဲလက်ခံတဲ့အတွက်ကြောင့်ကျွန်တော်တို့ဆွေးနွေးဖို့ပဲလိုတယ်အဲ့တော့ဆွေးနွေးပြီးဆိုရင်တော့ကျွန်တော်တို့လို့ပေါ်ဆွေးနွေးလို့မရတော့ဘူးတရားဝင်ဆွေးနွေးရမယ်ဆိုတဲ့အတွက်ကြောင့်ပြီးခဲ့တဲ့ကျွန်တော်တို့ GHM CV ကိုလည်းကျွန်တော်တက်ခဲ့တယ်တော့ GHM CV ပြီးလို့ရှိရင်ဒီ CV ကနေတော့သဘောတူတာနဲ့အချက်ပေါ်မှာအခြေခံပြီးတော့ရှစ်ဆက်ဆွေးနွေးပွဲတွေဆက်တိုက်လာတော့ပါပေါ့နော်တဖက်မှာလည်းကရင်မျိုးသားအစည်းအရုံး KNU နဲ့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS တို့ကတရားဝင်ညီညွတ်ရေးဆွေးနွေးပွဲတွေကိုပါဝင်မှု2018ကစပြီးတော့ခတ်တရဆိုင်ထားခဲ့တာပါလက်ရှိမြန်မာညီညွတ်ရေးလုပ်ငန်းစဉ်မှာပြည်ထောင်စုညီညွတ်ရေးညီလာခံ27ရာစုပင်လုံကိုတနစ်ကို2ချိန်ကျင်းပဖို့သဘောတူညီထားကြပြီးတော့ UPDGC အစည်းအဝေးတွေကိုတော့တလောက်ကို2ချိန်ကျင်းပဖို့သတ်မှတ်ထားခဲ့ကြတာလည်းဖြစ်ပါတယ်ကျွန်တော်သတင်းတော့ဆိုသူအောင်ပါ